တွင်းလူတော်ကွေယောဂါကာလထိုင်းနိုင်ငံမှာဖြားနာမှုတွေတိတိတသားတိုးလာနေပြီးတော့ဆင်းရုံတက်ကုသခံရသူတွေလည်းများလာတာကြောင့်ထိုင်းနိုင်ငံရဲ့ကျန်းမာရေးဆိုင်ရာတာဝန်ရှိသူတွေကသတိပေးပြောဆိုမှုတွေနဲ့ထုတ်ပြန်ထားပါတယ်။ဒီလိုတွင်းလူတော်ကွေကြောင့်ဖြားနာကြသူတွေထဲမှာမြန်မာပြည်သားတွေလည်းပါဝင်တာပါ။ဒါကြောင့်မြင့်တက်လာနေတဲ့တွင်းလူတော်ကွေဖြားနာမှုခံစားရသူတွေအထူးသဖြင့်အဖြစ်များတဲ့ကလင်းငယ်တွေအတွက်ဘယ်လိုကယူဆိုင်ကာကွယ်ပေးသင့်လဲဆိုတဲ့အကြောင်းမညွန်လွင်ကဘန်ကောက်မြို့တော်ကနေဆက်သွယ်သတင်းပေးပို့ထားပါတယ်ရှင်။ထိုင်းနိုင်ငံတဝန်ဒီလဒုတိယဘက်ကစပြီးသွေးလွန်တုတ်ကွေးအပြားဝေဒနာခံစားရသူတစ်နေ့ကို950ကျော်ရှိလာတယ်လို့အစိုးရကျန်းမာရေးဌာနကသတိပေးလိုက်ပြီးတမိုင်းမှာအဆိုးဆုံးတုတ်ကွေးရာသီဖြစ်တယ်လို့ပြောလိုက်ပါတယ်။ဇွန်လဆန်းကစပြီးသွေးလွန်တုတ်ကွေးလူနာ4000ကျော်ကိုကုသပေးရတဲ့အထက်မှာတဝက်ကျော်ဟာအသက်15နှစ်အောက်ကလေးငယ်တွေဖြစ်နေတာကိုစီးရင်တွေကဖော်ပြထားပါတယ်။ကလေးတွေအများစုကစာသင်ကျောင်းမှာဖြစ်တာများတာဟာသူတို့ကစာသင်ကျောင်းမှာကလေးတွေများရင်းနဲ့ဟောတာဒီလိုမိုးရွာတဲ့ရက်ဆိုရင်ကလေးတွေကအဖျားကူးတတ်တယ်တကယ်လို့ကျောင်းသွားတဲ့ကလေးဆိုရင်ပိုကူးဆိုင်ရတယ်တချို့ကလေးတွေဆိုရင်အိမ်မှာနေတော့ဘာမှဖြစ်ဘူးကျောင်းလေးတစ်ရက်နဲ့ရက်သွားလိုက်ဖျားချင်သွားအားကြောင်းပိုကူးဆိုင်ရတယ်ကျောင်းသွားတဲ့ကလေးတွေဆိုရင်ပိုးသက်စေတော့ဆောင်ရမ်းရအောင်ပေါ့နော်မိုးရွာဒီစတဲ့အချိန်မှာပဲလူပေါင်း50လောက်တွင်းလွန်တုတ်ကွေးနဲ့ပဲတည်ဆုံခဲ့ရပြီးမနစ်ကတဲ့သုံးမုံတပုံပိုပြီးတည်ဆုံနိုင်ပွဲရှိသလိုအဖျားဝေဒနာခံစားရသူတသိန်းကျော်ရှိလိမ့်မယ်လို့ခန့်မှန်းထားပါတယ်။အင်ကြီး hemorrhagic fever ပေါ့။သူ့ရဲ့အဓိကအချက်ကကြတော့ခြင်ကနေတဆင့်ဖြစ်တာ။သူခြင်မှာမှလူတွေကထင်ကြတာကတခါလေကြတော့လေထင်အောင်ထင်မှာပေါ့။ခြင်ကနေမှသူလူကိုကူးတာ။လူလူချင်းကိုမကူးဆက်ဘူး။ခြင်ကမှသာပဲဒီဒန်ကြီးပိုးတည်ဆောင်လာတဲ့ခြင်ကAIDS Egypti လို့ခေါ်တယ်ဒီ AIDS ခြင်ကနေပြီးတော့မှလူကိုကြိုက်တယ်ကြိုက်တဲ့အခါမှာဒီဟာကပါလာပြီးတော့ဒန်ကြီးသွေးလွန်တုတ်ကွေးယောဂါကိုခံစားရတာပေါ့နော်ဒီအဓိကကတော့ဒီသွေးလွန်တုတ်ကွေးကိုဖြစ်စေတဲ့ AIDS ခြင်ကသူကရေ clear water ရေဟိုအပန့်ကြီးမှာပေါက်တယ်အဲဆိုတော့ရေအိုင်နေတာမျိုးလေးတွေပေါ့နော်ဥမာကားတာယာထဲမှာတခါကျရင်အိမ်နေအချောင်းနေဒီစားတဲ့နေရာတွေပေါ့လူနေမှုရှိတဲ့နေရာတွေမှာရေတွေကသူ့အနေနဲ့သူလေး collected water လေးအိုင်နေအောင်မတိလိုက်ဘူးအဲ့ဒါကိုဖယ်ဖို့လေအာသတိလက်လွတ်ဖြစ်တတ်ကြရယ်ပေါ့နော်အဲ့ဒီအခါမှာအဲ့ဒီရေနေရာမှာခြင်ကပေါက်ွားတာအဓိကပြီးခဲ့တဲ့အပတ်ထဲမှာပဲသွေးလွန်တုတ်ကွေးအဖျားကြောင့်ဆေးရုံတက်ရသူ4000ကျော်ရှိခဲ့ပြီးအရင်သတင်းမှတ်တွေနဲ့နှစ်ဆတိုးခဲ့တာပါအဓိကတော့ခုနပြောယောဂလက္ခဏာလေးပေါ့ကလေးကတော့သူကဟိုကလေးပဲဖြစ်ဖြစ်တချို့ဆိုသွေးလွန်တုတ်ကွေးဆိုတဲ့ဒီလူကြီးပိုင်းနေမှာတော့ရှိတတ်ပါတယ်ဆိုတော့အရင်ဦးဆုံးကတော့ဖျားတယ်ပေါ့နော်ဖျားတဲ့ခါမှာသူအပူကြီးရယ်သူအပူဝင်းဝင်းနဲ့လာတာမဟုတ်ဘူးသူအပူကြီးတယ်ဖျားသည်ဟို Fahrenheit ဆို104ပေါ့နော်104အထက်မှာရှိမယ်103-105အထိရှိတယ်ဟိုဆိုလို့ရှိရင် Centigrade ဆိုတဲ့40အဲစသည်ဖြင့်ဒီလိုမျိုးအပူကြီးတယ်နောက်ပြီးတော့အာကလေးကသူငြိမ်သွားတာနှုံးပြီးတော့လေအဲ့လိုမျိုးသူတက်တက်ကြွကြွကလေးကြောင့်အရန်တီတာပေါ့သူငြိမ်သွားတယ်ပြီးတော့နှုံးနေပြီးရင်အာကလေးရဲ့ဒီတချို့ကြောင့်မျက်လုံးဒီကိုလက်နာတဲ့အပြင်ပေါ့မျက်လုံးနဲ့တဝိုက်မှာသူကဟိုကြိုက်တယ်လို့မျိုးဒီလက္ခဏာလေးတွေရှိတယ်နောက်တစ်ခုကတော့တိတိတတဟာအံ့တယ်ဒါအတွင်းလုံးတော့ကိုရဲ့ပထမဦးဆုံးဒါသူရက်တဲ့ဘက်အတော်တွေမှာစဖျားပြီဆိုရင်ဒီလက္ခဏာကိုစခံစားရတယ်ပြီးွားရင်သူ့ရဲ့မာယာအဲဒီအတွင်းလုံးတော့ရဲ့မာယာရုပ်တရက်မှာဆေးတွေပါလဲသွားတာပေါ့နော်ဆရာဝန်နေစီသွားတဲ့ခါမှာတိုင်းတာတစ်ခုထိသူတို့ကုသမှုရပြီဆိုရင်ရုပ်တရက်ငြိမ်သွားတယ်ငြိမ်သွားရဆိုတာကလေးကဖျားရပါကြသွားတယ်ပြီးတော့နည်းနည်းပြန်လန်းလာတယ်ပြန်လန်းလာတယ်ဒါမဲ့နောက်တစ်ရက်နှစ်ရက်မှာပဲအပူပြန်ကြီးရယ်ပြန်ဖြစ်တယ်ဒါမဲ့အဲ့ဒီချိန်ကျရင်တော့အရင်အနေရှိရယ်ပေါ့နော်ဘာလဲဆိုတော့အဲ့ဒီချိန်မှာ तू ကအန်လာပြီးကော်ဖီရောင်စသည်ဖြစ်ပေါ့နော်အထက်ကခန္ဓာကိုယ်ထဲကဒီသွေးကြောလေးတွေကိုပါထိခိုက်လာတယ်ဆိုလို့ရှိရင်အဲ့လိုကော်ဖီရောင်အန်လာတော့နောက်နှာခေါင်းသွေးရှန်တာတဖုံသွေးယူတာစတဲ့ဒီလက္ခဏာတွေကတော့အရင်ကအရေးကြီးရယ်ဒါချက်ချင်း emergency အနေထားကိုပြောင်းသွားပြီဆိုတော့အဲ့လိုမျိုးချိန်နေကြရင်တော့ဒါသူ့ရဲ့ဟိုချက်ချင်းကို emergency တော့ရမယ်နေထားမျိုးတွေဖြစ်လာတော့ဒီဟာလေးတွေကိုတတိထားမှာပေါ့နော်တူရင်းပြောရင်တော့နှုံးသွားမယ်ပူကြီးမယ်ကိုလက်နာမယ်ဒီမျက်လုံးနားတစ်ဝိုက်မှာအောင်းတာတို့ကြိုက်တာတို့ဖြစ်မယ် all am မယ်အဲဒီလက္ခဏာတွေနောက်ပြီးတော့ခန္ဓာကိုယ်မှာအကွက်လေးထားမယ်အပေါ်ပိုင်းလက်မောင်းလက်ဖြန်မှာဒီ rush လေးထွက်လာတယ်ဆိုရင်တော့ဒါဒီသွေးလွန်တုတ်ကွေးနဲ့သက်ဆိုင်တဲ့လက္ခဏာတွေဖြစ်လာပြီဆိုတော့ချက်ချင်းသတိပြုရမယ်ပေါ့နော်
ain we chong we yong we sign we ma, chin we bow daga, a diga a pia with an ago, pissy dalu, jama y tanaga, did he be nebby, nang and a wanga, jang bang, not down, don't know joma, chin zi piana, chin urim she on ye re later, po oda, sat the pian season nidava. Lea di mamma holy no, Luji arrow, jang so let jang ain so let ain dario, the tabi or a pear shazi chin, eh? Now clean wood in she bummy you will chink I did, and yaka women now we look quickly jang doa solution. Mosquito repellent crane lady, lady, or patch lady, she a crane lady, she a tally, lame be like me. Now, Johnny, my solution, young, Dima, you must let Rolly Lojava, Timale Loli Motimare, Chinzi Pambida. Oh, Chinz, the true project like so, yeah, Jamma, Ipanyan, if you are teaching Jari, Chimboni, Shinny, and Niari, Mati Chinio, name be our no, Palm Long, like our way, I'm a machine, Harule, then I don't pay to our mebo. Nitanaye Muya di Asa, Milagani, Setemala, Dringo, Twinun Togui, a pit miasum gala, pile, Jama Isaya Dawin Kaniga, the Matarawa. Gamadawan Nissin, Twinun Togui, Pipuadu, Tanli Yajo Shippi, Tantia Loga, Dijoga Jau, Piana Muri, Jonja Bari, Lidan Logaro, Twinun Togui Jau, Nissin, Tisun Nijayare, Lu, Jama Isaya, Dudidana, Pujadiga, Popia Tavareshi, Jaman Yunulima.